စနေနေ့ရှင်ပြိုင်ကစားခဲ့တဲ့ထိုင်းလိတူပွဲစဉ်9ရက်ပွဲစဉ်တစ်ပွဲဖြစ်လွေမိုးအောင်ရဲ့ရယောင်တင်ဟာကတ်စတန်ယူနိုက်တက်အတင်းနဲ့ရှင်ပြိုင်ကစားသွားခဲ့ပါတယ်အဆိုပါပွဲစဉ်မှာလွေမိုးအောင်ကနောက်ချန်တိုက်စစ်နေရာနဲ့ပွဲထွက်ပါဝင်လာခဲ့ပါတယ်ဝဲကစားချင်း9မိနစ်မှာအတင်းဖော်ရဲ့ပြေပိုးမှုအနေနဲ့လွေမိုးအောင်ရဲ့အပိုင်ကန့်ချက်ဂိုးတိုင်ထိသွားခဲ့တာကြောင့်နိနာသွားခဲ့ရပါတယ်ဝဲကစားချင်း10မိနစ်မှာလည်းအတင်းဖော်ရဲ့ဖြတ်တင်ပြေပိုးမှုကိုလွေမိုးအောင်ပိတ်သွင်းရာဂိုးတိုင်ထပ်မံထိသွားခဲ့ပါတယ်ရယောင်တင်ရဲ့တံမြန်တိုက်စစ်စတင်ရမှာလွေမိုးအောင်ကအဓိကခံကန်တာကနေအကောင်းဆုံးကစားနိုင်ခဲ့ပြီးတပွဲလုံးချေဆွမ်းပြကစားနိုင်ခဲ့တာကိုလည်းတွေ့ရပါတယ်ဝဲကစားချင်း44မိနစ်မှလည်းလွေမိုးအောင်ရဲ့အဝေးကန့်ချက်အတော်လေးကောင်းမွန်ခဲ့ပေမဲ့ပြိုင်ဖက်ဂူရမာကကွယ်နိုင်ခဲ့ပါတယ်ဒုတိယပိုင်းမှာယာဒီဥထုတော်လေးစူဝါခဲ့ပေမဲ့ပြိုင်ပွဲရနာခြင်းမရှိပဲပွဲကိုဆက်လက်ကစားစီခဲ့ပါတယ်ပွဲကစားချင်း58မိနစ်နဲ့83မိနစ်တော့မှလွေမိုးအောင်ကအတင်းအတွက်အနိုင်ဂိုးနှဂိုးကိုမူထည့်ဤထဲမှာပဲတွင်းယူသွားခဲ့ပါတယ်ပွဲပြီးမှတော့လွေမိုးအောင်ရဲ့ရယောင်တင်ဟာကတ်စတန်ယူနိုက်တက်အတင်းကို 6-9 တကူဖြင့်အနိုင်ရရှိသွားခဲ့ပါတယ်။ယခုနိုင်ပွဲကြောင့်ရယောင်တင်ဟာအမတ်ပေးစရာရဲ့အဆင့်၄နေရာထိတက်လန်းလာနိုင်ခဲ့ပဲဖြစ်ပါတယ်။မနေ့ကထိုင်းလိပွဲစဉ်မှာတွင်းကို2ကိုတွင်းယူခဲ့တဲ့လွေမိုးအောင်ဆိုတဲ့ကြောင်းကိုတင်ဆက်ပေးခြင်းဖြစ်ပါတယ်။ကြည့်စုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။